ရန်ကုန်မြို့ကြိုက်ခစံလမ်းမကြီးနဲ့164လမ်းတောက်ရှိတာမွေကြီးခဝေရက်ကွက်မှာဖေဖော်ဝါရီလ14ရက်နေ့မနက်9:30မိနစ်ခန့်ကမီးလောင်မှုတစ်ခုဖြစ်ပွားခဲ့ပါတယ်။အဲဒီမီးလောင်မှုဟာဝါယာရှော့ဖြစ်တာကနေစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးမနက်9:45မိနစ်ခန့်မှာမီးနှိမ်တက်နိုင်ခဲ့ကြပါတယ်။အဲဒီမီလောင်ကျွမ်းမှုကြောင့်အင်ဂျင်20ခန့်ပျက်စီးခဲ့ရပြီးတာမွေနဲ့တိုင်းပဟိုမိသားအပါအဝင်အခြား17မြို့နယ်မှာမိသားတွေကလာရောက်မီးငြှိမ်းသတ်ခဲ့ကြပါတယ်။အဆိုပါမီလောင်မှုမှာတန်နေမိသားတပ်ဖွဲ့ဝင်300ကျော်အရန်မိသားတပ်ဖွဲ့ဝင်100ကျော်သုံးပြီးမီးသတ်ခဲ့ရတယ်လို့သိရပါတယ်။မီးစတင်လောင်ကျွမ်းရာနေအိမ်တာမွေကြီးရက်ကွက်အိမ်အမှတ်369မှအိမ်ရှင်ဒေါ်တီရာကိုတာမွေရက်တပ်ဖွဲ့ကပုံမှန်285နဲ့အမှုဖွင့်ထားပါတယ်ခင်ဗျာ။